ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံနယ်ဆရာတော်ဘုရားကြီး29ရက်5လ2005ခုနှစ်ည9နာရီအချိန်တွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်6ငါးပါးကိုအာယုံပြု၍ညီညာဖြဖြကြောကြယရဏတရားယရဏတန်ခါယရဏမိဘဆရာသမားတို့အားယောတင်များလို့လဲဆိုမှုရှိခိုးပူဇော်ဥမြောမလျောကတော်ကြသောပူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခသိမ့်ချုံခြင်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ကိလေသာတို့ချုပ်ရခြင်းကသင်္ဃပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လျင်မြန်စွာမဲ့ညာတို့ကျေစုပြု၍နိဗ္ဗာန်တော်မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှစ်ပြားတစ်ခေါက်ညာနိသုံးပါးအစမူလဝိသုံးပါးနှင့်ကာလသုံးပြရှင်ရ20ဒီရှိွယ်ကိုအလွယ်ချမှဒီစေအပ်သည်အတရားမှလွတ်ချမည်နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောရတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထက်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတော့အောင်နဲ့ဓွာရတိုက်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ဉာဏ်ပညာစောင့်ထဲမှာအောင်နဲ့ဓွာရတဲ့ပေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ဖြစ်ယူလို့မပါလားအလေးကျင့်30 40ရှိမရဘူးပေါ့အလေးကျင့်30တဲ့ပရိမျက်စိနဲ့မြင်တဲ့
ခြေလေးအင်္ဂါ32ခွက်ဓာတ်ကိုပြောတာအဲ့ဒါပြင်းညက်အောင်ပေါ့ရုပ်နှစ်ခုတိုင်းမှာပေါ်တဲ့ခန္ဓာ၅ပါးဖြစ်ဖြစ်ရှုလို့မဟုတ်ဘူးလားမျက်စိအကြည့်ရှိယူပါရောအစင်မတက်ဘူးလားနားအကြည့်ရှိရင်အတန်မတက်ဘူးလားနှာခေါင်းအကြည့်ရှိရင်အနံ့တက်မှာပေါ့လျှာကြည့်ချိုးချင်းဆက်ရတာကြောင့်ပါရတာတဲ့တက်မှာပေါ့ကာယကြည့်ဖွက်တတ်ပါပတုပတ်တတ်ပါတေသောပတ်တတ်ပါဘောဝါယောဖွက်တတ်ပါတိုက်မယ်မနောကြည့်တောင်တိုက်မယ်ဆရာဝိညာဉ်မပေါ်ဘူးလားနာအကြည့်ရှိတော့သောတာနာကြည့်တော့တတ်တယ်ရောမတိုက်ဘူးလားရှားသိစေဆိုတာသောတာဝိညာဉ်မပေါ်လားဟဲ့အတန်လို့ကြားသိတာလူနဲ့ဓမ္မလားကြားသိစေတဝိညာဉ်ထဲကြားသိလို့ဖြစ်ကြလားမဖြစ်ရသူနဲ့သာသတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအတန်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာဇမလားဝေဒနာအတန်လို့မှတ်တာလူနဲ့ဓမ္မလားတင်ညာခံစားနေဥစ္စာစောရာမှတ်လို့စွတ်ဆိုတာလူနဲ့ဓမ္မလားစေရနာဝေဒနာတင်ညာစေရနာ၃ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှကြာတိတိဖြစ်တာနော်လူနဲ့ဓမ္မလားနာမခန္ဓာ၄ပါးသောတာအကြည်ကလူနဲ့ဓမ္မဟုတ်ကြလားအတန်ကလူနဲ့ဓမ္မဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာ၅ပါးလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးဗြဟ္မာလားခန္ဓာ၅ပါးအဲ့ဒီခန္ဓာသိဖို့လိုတယ်ကြားရအဲ့လိုစိတ်သိပုံမကောင်းလားဟဲ့အဲ့ဒီခန္ဓာ၅ပါးတပါးပါးပေါ်မှာနှလုံးသွင်းမှားလို့ရှိရင်အဝိဇ္ဇာပေါ့ပုဂ္ဂိုလ်သက်တော်နဲ့မမှားဘူးလားလူနဲ့ဇမားနဲ့မမှားဘူးလားဒါနှုံးသွင်းမှားတာအဝိဇ္ဇာနှုံးသွင်းမှားလို့ရှိရင်လူချင်းတဲ့တဏှာမလာဘူးလားဆွဲလဲနဲ့ဥပါဒံမလာဘူးလားအဝိဇ္ဇတဏဥပါဒံတဲ့ဝက်အနေနဲ့ကိလေသာဝက်ပေါ့အဝိဇ္ဇတဏဥပါဒံသစ္စာဘုဒ္ဓသမုဒယလို့မောဘူးလားဒါနှလုံးသွင်းမှားလို့ဖြစ်တာနော်ခန္ဓာ၅ပါးလို့သိအဋ္ဌာလို့သိခန္ဓာ၅ပါးလို့သိဒုက္ခလို့သိခန္ဓာ၅ပါးလို့သိအနတ္တလို့သိခန္ဓာ၅ပါးလို့သိတော့လူဆွဲတိတိနဲ့ဆွဲတိတိဓမ္မဆွဲတိတိမကြုတ်ဘူးလားဒီထောက်မရှိပါလားဟဲ့နော်အနိစ္စလို့သိတဏှာသိတယ်ခန္ဓာသိတော့ဒိဋ္ဌိကျုပ်တယ်ကြားရလားအဲ့လိုလေ့လာဖို့မကောင်းလားဟဲ့အဲ့ဒါကြောင့်ထိတိမိမဲ့သဘောပေါက်အောင်လေ့လာကြအဲ့တော့ကြားစေခန္ဓာ၅ပါးကိုကိုယ်ရှင်းရှင်းလေးနဲ့အချမ်းမချသိရင်သက္ကာတိတိပြုတ်တယ်မပြုတ်ဘူးလားမြေဆဲလူနဲ့ဇမားလားခန္ဓာ၅ပါးကြားစေမြို့ရွာတိုင်းပြည်လားခန္ဓာ၅ပါးခန္ဓာ၅ပါးတော့အမှန်သိရင်ဤခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ဇမားတက်တော်လို့အမှန်မှားအတိမှားအယူဆမှားတယ်မပြောက်ဘူးလားအမှန်သိတော့အမှားပြောက်တယ်နော်အမှားကြောင့်သက္ကာတိတွေမကြုံလားဒီခန္ဓာ၅ပါးကမြင်ပြီးရမပြည့်လားကြားပြီးမပြည့်အပြည့်ကိုသိတော့ခိုင်တယ်မြဲတယ်လို့ယုံမလားအပြည့်ကိုသိတော့ခိုင်တယ်မြဲတယ်ပြီးတော့သတ္တရာတိတွေမကြုံလားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတာသိတော့ဘဝပြည့်တယ်ဥစ္စေရယူမကြုံလားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တည်းသက္ကာတိတွေပြုတ်တယ်နော်သတ္တရာတိတွေဥစ္စာတွေသက္ကာတိတွေပြုံသောတာပန်သောတာပန်ဖြစ်ချမ်းသာစုကိုရပြီဘလောက်ဒီချမ်းသာတယ်လဲစစ်စစ်ပေါ်မကောင်းလားအမေရိကန်တိုင်းပြည်တပြည်လုံးမှာရှိတဲ့ရှင်မကျောက်တန်ပရမဆိုင်းစပန်းတပြည်လုံးမှာရှိတဲ့ပစ္စည်းနဲ့ဓမိတ်ဖို့ရတဲ့အသိဉာဏ်နဲ့လှည့်နေပါမယ်တပြည်လုံးရှိတဲ့ပစ္စည်းကမအိုအောင်တက်နေရလားမနာအောင်တက်နေရလားမသိအောင်တက်နေရလားအိုနာတိမလွယ်ကြနော်အပေကစိတ်ချပါမလားဟဲ့ဓမိတ်ဖို့ရတဲ့အသိဉာဏ်ကအပေကလွတ်ရမနေဘူးလားရှေ့ပြီးတော့ကြောသာသောတာပန်ကသရဂံအနာဂံနာယံကိစ္စပြီးနေတယ်အဲ့ဒါကြောင့်တော့
တရားတိဖို့နံပါတ်1သာဝနိစာဖို့နံပါတ်2လို့အင်ပဒံကြီးစုကြီးမှာဧကမှာပဏိတမောဆံတော်ဘုရားကြီးကခဏခဏတတိပေးတယ်တရားတိဖို့ဘလောက်အရေးကြီးတယ်လဲနော်အဲ့လိုစိတ်သိဖို့မကောင်းလားတရားမသိလို့ရှိရင်ကိုကျိုးနေတယ်ဘယ်လိုကိုကျိုးနေလဲအရှိတကြောကာကြီးကမကြားစဖူးကြားဖူးထိုက်မယ်အာတကမင်းကြီးနဲ့ဥဒိတိကိုမိဖုရားရှိတယ်ဒါနအရာမှာကုသိုလ်ပြုတဲ့နေရာမှာနှစ်ကိုယ်တစ်စိတ်မင်းကြီးကုသိုလ်ပြုတဲ့ကမိဖုရားကသဘောတူတယ်မိဖုရားကုသိုလ်ပြုတဲ့ကမင်းကြီးကသဘောတူတယ်အဲ့လိုကုသိုလ်အရာတွေမှာနှစ်ကိုယ်တစ်စိတ်အင်မတန်ရှားတယ်တနေ့တနေ့မိဖုရားကြီးနေတယ်မကောင်းလို့အဲ့ဒါဝိညာဉ်တွေကတနေ့တစ်ပါးပြင်းပြင်းထန်ထန်ဖြစ်ပြီးတော့ခန္ဓာဝင်ဇက်သိမ်းသွားလိုက်တာပေါ့မိမိကစီစစ်ဖို့လိုတယ်နော်ဇက်သိမ်းတယ်ဆိုရတဲ့ကိလေသာချုပ်တာပြောတာမဟုတ်ဘူးမိမိခန္ဓာကအနိစ္စရောက်သွားတာပြောတာအဲ့လိုစဉ်းစားအောင်အဲ့ဒါအနိစ္စရောက်သွားတော့ကရှင်မြေတော့မိသေးမကန်တော့ကိုလို့နဲ့ရောဆိုင်လို့ပြောရတာပေါ့အရက်သုံးနေကြတော့ဘလူသိသွားတယ်လို့ပြောရတယ်အဲ့ဒါနဲ့အာသကမင်းကြီးကမိဖုရားကအပြောဆိုနေတယ်ကလည်းအင်မတန်တော်တဲ့မိဖုရားဖြစ်ဒါတော့သူရုပ်ကလပ်ကိုနှမျိုးလို့ပြရစိတ်ထားတယ်တတိယတကမကြည့်ဖဲမနေနိုင်ဘူးကြည့်တဲ့ကရှေးအောင်နှောင်းပြစ်တွေးပြီးတော့မုံဝဖဲမနေနိုင်ဘူးသူတို့ကိုယ်ဝရရေသေးကြီးဟိမနာမနေတခါကအောင်ပြုတဲ့ကနဲ့မင်းကြီးကငိုတဲ့ခါနဲ့သွားတိုက်ဆိုင်တာကိုအတကမင်းရဲ့ပြိတိတွေပါမိတောက်လောင်နေပြီငါကယ်မတော်မယ်လို့ဇန်နဲ့ကြွလာခဲ့တယ်နန်းတော်ရောက်တာကအာသရင်ဆိုင်သွားတွေ့အသေးမင်းကြီးနေကောင်းရဲ့လားနေကောင်းပါလေဗျာနေကောင်းတယ်ပြောတာအသေးမျက်နှာကြီးအမြင့်နဲ့မြစ်ခွင့်ပေါ့ဘလို့တွေလဲလို့မမေ့ရဘူးလားအရှင်ဘုရားဘယ်နည်းပဲကြွသွားပြီးဒီတော့ဥရိဒီဝမိဖုရားကြီးကံတော်ကုန်းလို့နဲ့ရောဆန်သွားပြီသူ့ရုပ်ကလေးကိုနှမျိုးပြားစင်ထားတယ်တတိယတကမကြည့်ဖဲမနေဘူးကြည့်တဲ့ကမငိုဖဲမနေနိုင်ဘူးတဲ့ငိုတယ်ဆိုတာတဲ့တဲ့လျော့ပဲတော့ငိုရတာပေါ့ငိုလွှမ်းအားကြီးရင်အသေးနှလုံးကျွမ်းမယ်အသေးတရားနေမှာ90မှာသိနေတယ်တိထားပါလို့မပြောဘူးလားအသေးမင်းကြီးကဖတော့ပါငိုယုံညတော့လဲမိဖုရားကတော့တိရတော့မှမထင်ဘူးဘာဖြစ်လို့လဲဗျာနောက်အိမ်ထောင်ပြူပြီးပြီတဲ့ကွာဒီတာကမကြသေးဘူးကြားလားနောက်အိမ်ထောင်ပြူပြီးပြီတဲ့အဲ့တော့ဒီတာမကြသေးတော့အိမ်ထောင်ပြူမယုံဘူးပေါ့မြင်လောက်အောင်ပြမယ်တဲ့ကြားလားအဲ့ဒါကသူတို့ကြမ်းကြမ်းမာမာနဲ့ဥယျာဉ်မှာနေတဲ့ခါမှာဥယျာဉ်မှာအိမ်သာမရှိဘူးလားအဲ့တဲ့အိမ်သာထဲမှာနွားချီတူပိုးမှကြီးသွားဖြစ်တယ်ကြားလားအကြနာလိုက်တာကွာဘယ်လောက်များနေနာတယ်လဲတို့တော်သူ့ဘဝနဲ့သူဇက်တဲကတချင်းဆိုလို့ဘာတာဘာဝပြုံးရရှာတဲ့သူ့ဘဝနဲ့သူပြောနေတာဗျအဲ့တဲ့အိမ်သာထဲမှာရှိတဲ့အညစ်အကြေးမစင်နေကိုငါတို့တသိတော့စားလို့မကုန်တော့ဘူးတဲ့ဗျာကဲတတိကတော့ဘက်ထဲကိုပရိသေနေရလို့နေတော့တာနော်ဝမ်းမြောက်ဝမ်းသာဖြစ်နေတာကြားလားကဲမစင်ပါအဲ့တဲ့မစင်နဲ့နေကြရဖြစ်နေတာလူစိတ်လားတိရစ္ဆာန်စိတ်လားလူဖြစ်ဖို့မလွယ်ဘူးဟဲ့ကြားလားစဉ်းစားမှမကောင်းလားလူစိတ်နဲ့ကြည့်တော့မယွင်ဘူးလားဟဲ့အင်မတန်ယွင်စရာကောင်းတယ်နော်အဲ့ဒါနဲ့ကဲဧကတဲ့ရောက်တာဇေတိကြီးကတကိုးနဲ့ခေါ်တာကဲလာကြတစ်ခဲ့ကြလို့ခေါ်တော့တာတောင်ပန်ဖြစ်ပြီးတော့တက်လာခဲ့တယ်ရှေ့တော်ရောက်အောင်လာခဲ့ရှေ့တော်ရောက်တဲ့ကအတိတ်ဘဝတော့ကဘလူဖြစ်ခဲ့တယ်လဲလို့မေးတော့တာအာတကမင်းရဲ့မိဖုရားဥရိတိကိုဖြစ်ခဲ့တယ်တဲ့အခုအသစ်နောက်ကပါလာတာဘလူလဲလို့မမေးရဘူးလားသူ့အိမ်ထောင်သေးတဲ့နွားချီတူပိုးဟိုကြီးအတိတ်ကပေါင်းသေးဆက်ဆံအာတကမင်းကြီးနဲ့အခုပြစ်ကပေါင်းရတဲ့နွားချီတူပိုးဟိုကြီးဘလူမြစ်တာပို့လဲလို့မမေးဘူးလားအာတကမင်းကြီးခွင့်ပြုမယ်ဆိုရင်တဲ့အာတကမြင့်လက်ချောင်းသူ့ကိုဖောက်ပြီးခါမှနွားချီတူပို့ဟိုကြီးတက်ချင်တာတဲ့ဗျာရေစစ်သိရှိပါပြီတော့ကွာကြားလားဟဲ့အာတကမင်းရဲ့လည်းမာထဘာသာနားလေတယ်နားတော့အနဲ့နာလွှမ်းတော့သူ့ရုပ်ကလေးကိုလေခမတော့ကျမ်းပေါက်ကဖောက်ပြီးတော့ချလိုက်တာတဲ့ဟဲ့ကြားလားနာလွှမ်းလို့စဉ်းစားပါမကောင်းလားတေကတိတယ်မကြုံစိတ်မချဘူးနော်ဥရိတိဝေမိဖုရားကြသိမခံလားပေါ်တန်တယ်နေလို့တော်ပါမလားဟဲ့မတော်ဘူးကွစဉ်းစားကြအင်မတန်ကြောက်စရာကောင်းနေထီထီမဲ့လေ့လာဧရကပတ္တယဟံ
盖子把灭水别打，念那当第二种的，第二念那当，在那的你就上看抓这个别我来那抓了，一这个多，来那个不这个猫嘛说了干脆烟了，并非来改变了，第么多200里不，咱呢也里面的西面的小鸡。也很个这把没有地上那么讲了呀不，另外瞧了家里干么捡嘛皮，为了那这个真的这把住了，在为了那那么受着不，在为了那你看到在都了嘛皮，哪怕别的那些的来了，都地了电视设计了看，全看家长本片的改成了别把那的，都是他妈单家片没不来。我国山牛的那为什么？这是那文出转的，都听那个的地老了，这里没呀，这里呀也呢。咱呢，毛是50个文出了，人家你他妈本个老记得那个一多片，一个白的那个会，叫什么讲来？那的当听开了喏，这都有个的地老家伙，这里也没说，那他妈那白的多片嘛，回家来了。我听的地老了，这里面有个单开了，这里面呀，当然下来咱们古都酒店阿爸妈的那3把的啥，我录的单开了没讲呢，阿头开了的没讲呢，这里面背不啦，对卡的什么，这里底下一门单录的怪喏，该一个白的那个一些到的不老面顶下来嘞讲了，那个片都都高级的讲了，都高级呢都没法的大米的。那个嘛这个没单啦，那着，欧洲路人啊，那个都没有路线了多种的，我没得包啥便宜别买的都得没有价了，咱呢你也说票不便宜，偏要过这个欧洲人，偏多嘛的欧洲人，那个没得都没路线了，都没得包啥便宜路，多不路，不路便嘛来不路便嘛，都好啊好苦，这样个，我得别买啥便宜。在这里的压榨，多少疲劳了哈？培养不满地皮那个几个，在不少路上偏离不包，培养不了的偏离呐，培养就利用盘线来了，就说改房价，爬升到5升到不偏离比改了嘛的，那培养么改成不了，路皮用做啥的，现在不么讲了，路皮用做啥，路皮嘛改成嘛喏，现在不么讲了嘿。在不老面念来的嘞，这个地就过一的喏，这个地就在，英国的马来一家路在要家几瓜，路在的时候都是带他的别没几乎了，别记的，你要算偏心的过段这在山下看那的呀，不是啥都把的要加呀，那了这没得方面了，路在地人呢，地了白了呢。谁比了做到了多大班啊？哪个那个那样个什么比呢？都就个了，阿姑都了，就被困也跌了。阿姑好的感谢多少家？这个地就嘛谁差的喏？那是的不么讲了？这个呀是看那个吧，这个呀那蘑菇了。你看那地了少里的味道了，看那坏的不过过，坏家，看那坏的不业绩的。你是包括啥？看那会呢？让人烧过去烧他妈罢了，烧他妈去看那会腻了。这xã會人路會是苦，阿里蒙了。
စိတ်စေတသိက်မျက်စိကြည်နှင့်စဉ်းကယုတ်စိတ်စေတသိက်ယုတ်မျက်စိကြည်ကိုစဉ်းတိုက်တော့မြင်ပြီးစိတ်ပေါ်ပါသည်အစင်းကိုမြင်ပြီးတာကနန္တရားမျက်စိကြည်နှင့်စဉ်းကယုတ်တရားနာယုတ်တစ်ပါးနာကြည်ကောတာနာကြည်ကိုနန္တိုက်တော့သောတာဝိညာဉ်ပေါ်ပါသည်သောတာဝိညာဉ်ပေါ်သောအခါဝိညာဉ်နှင့်ပေါ်လို့ဖြစ်ပါလားဖြစ်နိုင်ပါသောတာဝိညာဉ်နှင့်အာသာကဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့ဉာဏ်နဲ့ခန္ဓာ၄ပါးဖြစ်ပါသည်သောတာရှိနှင့်တန်ကိုခန္ဓာဖွဲ့တော့ယူရခန္ဓာဖြစ်ပါသည်ဉာဏ်နဲ့ခန္ဓာ၄ပါးနှင့်ယူရခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နာကြည်ကိုတန်ကြိုက်တော့ဇာတိစိတ်ပေါ်ပါသည်တန်ကိုဇာတိရာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စိတ်စေတသိက်နာကြည်နှင့်တန်ခါယုတ်စိတ်စေတသိက်ယုတ်နာကြည်ကိုတန်ကြိုက်တော့ဇာတိစိတ်ပေါ်ပါသည်တန်ကိုဇာတိရာကဉာဏ်တရားနာကြည်နှင့်တန်ခါယုတ်တရားနာယုတ်တစ်ပါးဒါနာကြည်ကိုတန်ကြိုက်တော့ကာဏဝိညာဉ်ပေါ်ပါသည်ကာဏဝိညာဉ်ပေါ်သောအခါဝိညာဉ်နှင့်ပေါ်လို့ဖြစ်ပါသလားမဖြစ်နိုင်ပါကာဏဝိညာဉ်နှင့်အာသာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ကာဏကြည်နှင့်အနတ်ကိုခန္ဓာဖွဲ့တော့လူရဲ့ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်လူရဲ့ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နာကြည်ကိုနံတိုက်တော့နံတိစိတ်ပေါ်ပါသည်နံကိုနံတိရာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စိတ်စေတသိက်နာကြည်နှင့်နံကယုတ်စိတ်စေတသိက်ယုတ်နာကြည်ကိုနံတိုက်တော့နံတိစိတ်ပေါ်ပါသည်နံကိုနံတိရာကနံတရားနာကြည်နှင့်အနံကယုတ်တရားနာယုတ်နှစ်ပါးရှောက်ဇေဝါရှိကိုချိုးချင်းစက်နံခါရတာ6ပါးတိုက်တော့သာတိစိတ်ဆိုတဲ့ဇေဝါဝိညာဉ်ပေါ်ပါသည်ဇေဝါဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါသလားဖြစ်နိုင်ပါဇေဝါဝိညာဉ်နဲ့အာသာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ဇေဝါကြည်နှင့်ရတာ6ပါးကိုခန္ဓာဖွဲ့တော့လူပဲခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်လူပဲခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်ရှားကြည်ကိုရတာ6ပါးတိုက်တော့သာတိစိတ်ပေါ်ပါသည်ရတာ6ပါးကိုသာတိရာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စိတ်စေတသိက်ရှားကြည်နှင့်ရတာ6ပါးကယုတ်စိတ်စေတသိက်ယုတ်ရှားကြည်ကိုရတာ6ပါးတိုက်တော့သာတိစိတ်ပေါ်ပါသည်ရတာ6ပါးကိုသာတိရာကဉာဏ်တရားရှားကြည်နှင့်ရတာ6ပါးကယုတ်တရားဉာဏ်ယုတ်တစ်ပါးကိုနာယကြည်ကိုအာဟုပြောမှုပထဝီဘုရားပါတိုက်တော့ဒီစိတ်ဆိုတဲ့ကာယဝိညာဉ်ပေါ်ပါသည်ကာယဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါသလားဖြစ်နိုင်ပါကာယဝိညာဉ်နဲ့အာသာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်ကာယကြည်နှင့်အာဟုပြောမှုကိုခန္ဓာဖွဲ့တော့လူပဲခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်လူပဲခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်ကိုယ်ကြည်ကိုဥမှုအေမှုအေသောဘုရားပါတိုက်တော့ဣတိစိတ်ပေါ်ပါသည်ဥမှုအေမှုကိုဣတိရာကစိတ်ဝေဒနာတင်ညာစေတနာကစေတသိက်စေတသိက်ကိုယ်ကြည်နှင့်ဥမှုအေမှုကယုတ်စေတသိက်ယုတ်ကိုယ်ကြည်ကိုထောက်ခံလှူရှားမှုဝါယော
တိတိစိတ်ပေါ်ပါသည်အောက်ခံလှရှားမှုကိုတိတိကာကနန္တရားကိုယ်ကြည်နှင့်အောက်ခံလှရှားမှုကယုတ်တရားနာယုတ်နှစ်ပါးစိတ်နောကြည်ကိုမာယုတ်တိုက်တော့ဉာဏ်တိစိတ်ဆိုတဲ့နောဝိညာဉ်ပေါ်ပါသည်နောဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားဖြစ်နိုင်ပါနောဝိညာဉ်နှင့်အာသာရဖြစ်တဲ့ဝိညာဏခန္ဓာစိတ်စိတ်ဒီဉာဏ်ခန္ဓာစိတ်စိတ်ဒီကလရခန္ဓာစိတ်စိတ်ဘုရားပေါင်းတော့နာမခန္ဓာ၄ပါးဖြစ်ပါသည်အာရယဝိတုနှင့်မာယုတ်ကိုခန္ဓာဖွဲ့တော့ဝိညာဉ်ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ဝိညာဉ်ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နောချီကိုမာယုတ်တိုက်တော့ဉာဏ်တိစိတ်ပေါ်ပါသည်မာယုတ်တရားပေါ်မှာပုဂ္ဂိုလ်သတ္တဝါအနေနဲ့သတိကာကစိတ်ဝေဒနာတင်ညာစေနာကစေတသိက်စိတ်စေတသိက်အာရယဝတ္ထုနှင့်မာယုတ်ကယုတ်စိတ်စေတသိက်ယုတ်နောချီကိုမာယုတ်တိုက်တော့ဉာဏ်တိစိတ်ပေါ်ပါသည်မာယုတ်တရားပေါ်မှာပုဂ္ဂိုလ်သတ္တဝါအနေနဲ့ဉာဏ်တိကာကနန္တရားအာရယဝတ္ထုနှင့်မာယုတ်ကယုတ်တရားနာယုတ်နှစ်ပါး6 द्वार ခန္ဓာဖွဲ့ကြည့်တော့လူအစားစားနဲ့အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပိဋကအတူရကေအစားစားတွေ့ရလားခန္ဓာ၅ပါးတွေ့တယ်လူနဲ့ဓမ္မတတ်တော်မတွေ့တာရှိလို့လားမရှိလို့မရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲဆွဲကြလို့သိတယ်နော်တွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးဤခန္ဓာ၅ပါးဖယ်ပုံပဲနည်းရှိတာလဲစိတ်ပုံမကောင်းလားယူပက်ခန္ဓာဖယ်သဘောရှိတယ်လဲဖောက်ပြန်ဖြစ်စီတဲ့တော်သဘောအစုဖြစ်ပြမှုဝရဏိခန္ဓာဖယ်သဘောရှိတယ်လဲခံစားတဲ့တော်သဘောအစုဖြစ်ပြမှုတေညိခန္ဓာဖယ်သဘောရှိတယ်လဲမှတ်သားတဲ့တော်သဘောအစုဖြစ်ပြမှုသင်္ခါရခန္ဓာဖယ်သဘောရှိတယ်လဲစေ့စောပြည့်ပြည့်တဲ့တော်သဘောအစုဖြစ်ပြမှုဝိညာဉ်ခန္ဓာဖယ်သဘောရှိတယ်လဲသိတဲ့တော်သဘောအစုဖြစ်ပြမှုခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ထိပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့တယ်လားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမလဲလူနဲ့ဓမ္မတက်တော်ကအစကတည်းကမရှိချင်ဆွဲကြလို့သိတယ်လားတွေ့တဲ့တရားကလည်းခန္ဓာ၅ပါးပေါ့ဖြစ်ပြီးတော့မပြည့်လားအစွဲခံလားဟဲ့တို့ဆိုသက်ကာတိတမပြုတ်ဘူးလားခန္ဓာဖွဲ့သက်ကာတိတဖြုတ်တာကွထင်ခဲ့တာက6တော်ရမှာလူအစားစားနဲ့အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပြစ်တာအတူကေအစားစားငရဲအစားစားလို့မထင်ကြဘူးလားရှိတယ်လို့မယူလားတွေ့တာကကိုထင်တာကလူနဲ့ဓမ္မတွေ့တာကခန္ဓာ၅ပါးတွေ့တာကအမှန်မရဘူးလားခန္ဓာမှာရှိတဲ့တရားနဲ့အတိနဲ့ထက်သွားဖို့လိုတယ်လို့မောဘူးလားအဲလို့ဆိုလူဆွဲတိတိမပြုတ်ဘူးလားအဲ့ဒါလုံးရဲ့ချက်ဒီကွခန္ဓာ၅ပါးသိမှတက်ကာတိတိပြုတ်ပါနော်တို့မဥရိတွေမိဖုရားကြီးကဲ့သို့ဖြစ်သွားမနဲ့နာဘူးလားဧကပတ္တယဟန်လို့ပြန်စဉ်းစားအောင်အနှစ်2000အထုတ်တာကဲမနဲ့နာဘူးလားဟဲ့နဲ့နာတယ်စဉ်းစားဖို့မကောင်းလားတက်ကာတိတိပြုတ်တဲ့ပုဂ္ဂိုလ်မဟာနာမင်းကြီးကိုထောက်မဟာနာမင်းကြီးကသူကသောတာပန်သူ့ကိုသူသောတာပန်လို့မသိတဏိတဲ့တိုင်းပဲသွားတယ်လာတဲ့ကဆင်တဲ့ဒီမြင်တဲ့ဒီနေ့တွေ့စိတ္တိဘောဘာတဲ့တွေ့လို့ကြောက်လွန်းလို့တရားကိုသစ္စာပတ္တိမရဘူးမြတ်စွာဘုရားရှင်ကိုလည်းတွေ့တော့ခါရှင်ဗျာဒီပြီးတော့အေးတို့သွားတယ်လာတဲ့ခါကျတော့ဆင်တဲ့ဒီမြင်တဲ့ဒီနေ့တွေ့တာနဲ့တရားကိုသစ္စာပတ္တိမရအဲ့တဲ့အချိန်မှာတပည့်တော်ကိုဆင်နေလို့ရှိရင်ဒီတော့ဘာများဖြစ်မလဲဗျာလို့မလျှောက်ဘူးလားသူ့ကိုသူသောတာပန်လို့သိရနော်မသိဘူးနော်ကဲမာနမင်းကြီးသတိထားတဲ့ငါဥမာလေးနဲ့ပြောမယ်ဟောမယ်တဲ့ထောပဲအုပ်ကြီးထောပဲစီရီထက်ပြီးတော့ဂဲ့ငါညက်ကိုကူးသွားလိုက်တာပေါ့လမ်းတိုးလောက်ရောက်တဲ့အခါရေတယ်လို့တော်စုတွေငုတ်တယ်နဲ့ထိပြီးတော့ကွဲသွားတယ်အဲ့ဒါကွဲသွားတဲ့အိုးကြီးဟာပေါ်မလားမြုပ်မလားမြုပ်သွားမယ်နော်အိုးထဲမှာထည့်ထားတဲ့စီတွေကြတော့ကမြုပ်မလားပေါ်မလား
马呢米也看到过东山的国家是危机个，心里也变多嘛不的。这头发是留的，第年那个都乱也没得啦还。这没比如多少多，别个乱把这个坏，这个里头做的不过，马呢米也对没干了，这个里头做过业绩的家了。这个呀，看那个吧，这个呀了摸不啦，哎呀，露水的，那水的，别嘛水的就不露的，是的，现在地呢太多不露的，都是面那些嘛，这个里头没表演，路没加着，找他给你当，路见老板给你当偏嘛不，瞧了呀，这个我们偏不啦，偏老板这那东家得啥子了哈，讲的谁不那么讲不啦。这木里讲起就看那没有不啦，看那样的包括我那的乱吧嘛，这啥呢？然后这个的木里那个都个，东个的木里那个都个，是问题的那个记，红衣路这个他妈拉开了，这啥那把人拉开了呀？每个你要的把人了，这木里都看人拉开了，老人家教育的现在不么讲了，这路皮个阿伯的家多没说。不要叔叔的桥乱人呢，家了，现在不么讲了。人家你们是的，带龙的面，带着问不要读书，带着问不要读书，读书都不要什么那些里头现在古人写写，我切的对决单位了么不啦？种人家呢面不能的不要叔叔，这样呢不是在这碰见了追开家人了，别嘛你来了没不么讲了，没也嘛乖。叫什么讲了？这半个月了，要咱们说，不要说的桥乱人的喏，这谁不么讲了？我带来你路多吧么啦？看那地嘛，这啥地嘛，不是啥都白讲究地嘛，这个地的就没讲了，现在不么讲了？地嘛本来没地本来嘛么了，不是说这啥地不路的喏，这没压地的不过压的哟，烧他嘛这啥会？这啥会？慢慢的不呀，为啥呢？Dukha
စ္စာဒုက္ခသစ္စာပိုင်းခြား၍ဤတာကအာရိတိမကသစ္စာသမုဒယသစ္စာတေဟာနိနာခန္ဓာမဟာရတနိရောဓသစ္စာသစ္စာ၄ပါးတိမှသောတာပန်သစ္စာ၄ပါးတိမှသရဂံသစ္စာ၄ပါးတိမှအနာဂံသစ္စာ၄ပါးတိမှယန္တာသစ္စာ၄ပါးကိုမသိရင်သောတာပန်ဖြစ်ပါမလားသောတာပန်ဖြစ်ဘုရားယန္တာဖြစ်ပါမလားသစ္စာ၄ပါးတိမှဖြစ်ပါနော်သောတာပန်ကစရတယ်ကြားလားသစ္စာ၄ပါးကိုမသိနော်အဝိဇ္ဇာသစ္စာ၄ပါးကိုမသိနော်အဝိဇ္ဇာခန္ဓာ၅ပါးကိုမသိနော်အဝိဇ္ဇာပါဗျာခန္ဓာ၅ပါးတစ်ပါးပါးပေါ်မှာလူနဲ့တည်းမှာတက်သွားနှလုံးသွင်းမှားတာနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတော့အဝိဇ္ဇတဏှာဥပါဒံဤသုံးခုသစ္စာဖို့တော့ဘာသစ္စာလဲသမုဒယသစ္စာနော်လူလားသမုဒယသစ္စာနဲ့လားသမုဒယသစ္စာယမလားသမုဒယသစ္စာသားတွေသမီးတွေလားသမုဒယသစ္စာသမုဒယသစ္စာတော့အမှန်တိတာသူငါလားမက်ကသစ္စာမက်ကသစ္စာကတိတာသမုဒယအကြောင်းရှိသမျှအကျိုးခန္ဓာမရဘူးလားရတဲ့ခန္ဓာဟူသွဲအိုနာတိလွတ်ခဲ့လားအာသစ္စာလေသမုဒယဒုက္ခလို့မောဘူးလားသမုဒယဒုက္ခဖြစ်တာနော်အဲ့လိုစိတ်သိပေါ်မကောင်းဘူးလားခန္ဓာ၅ပါးကိုသိအနိစ္စလို့သိခန္ဓာ၅ပါးလို့သိဒုက္ခလို့သိခန္ဓာ၅ပါးလို့သိအနတ္တလို့သိခန္ဓာ၅ပါးလို့သိတော့ဒိဋ္ဌိမပြုတ်လားဒိဋ္ဌိပြုတ်ရင်ပြမကြီးလူကဖန်ဆင်းတဲ့ထာဝရဆိုဖန်ဆင်းတဲ့ပိဿလုံးနဲ့ဖန်ဆင်းတဲ့ယုံမလားဝိသိကိစ္စမချုပ်ဘူးလားချုပ်ပါဗျာအတိနဲ့ပြုတ်ရင်သုလသောတာပန်ပုဂ္ဂိုလ်နော်အပွားနဲ့အပယ်နဲ့ပြောမာသောတာပန်လို့မောဘူးလားဒါကြောင့်အကြောင်းအကျိုးတွေရှိစေကြည့်တော့သမုဒယကအကြောင်းခန္ဓာ၅ပါးကအကျိုးအဲ့တဲ့အကျိုးတွေကအိုနာတိပါသစ္စာလေခန္ဓာရတဲ့ပုဂ္ဂိုလ်ကုသအိုနာတိလွတ်ကလားလွတ်ပါဗျာပါသစ္စာလေဒုက္ခသစ္စာပါဗျာဒုက္ခသစ္စာတော့အမှန်ပိုင်းခြားသည့်သမ္မာဒိဋ္ဌိလို့မောဘူးလားသမ္မာဒိဋ္ဌိဝင်လာတော့ကမိစ္ဆာဒိဋ္ဌိမချုပ်ဘူးလားဟဲ့စဉ်းစားဖို့ကောင်းတယ်နော်လူချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာနတ်ချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာဗြဟ္မာချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာသိတာသမ္မာဒိဋ္ဌိပေါ့လူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းနှလုံးသွင်းမှလားမိစ္ဆာဒိဋ္ဌိပေါ့အမှန်တိတော့ကအမှားမပြောက်လားအဝိဇ္ဇာမချုပ်ဘူးလားချုပ်ပါဗျာတဏှာလာတည်းလားဥပါဒံလာတည်းလားကိရိတာဘဝမချုပ်လားကိရိတာဘဝချုပ်တော့ကာမဘဝမချုပ်လားကာကြောင့်ဝိပါကဘဝမချုပ်လားဝက်သုံးပါးကြွက်တာနိဗ္ဗာန်လို့မောလိုက်ဤနေရာရောက်ကျိုးစားအထုတ်ွယ်နော်အဲ့ဒါလိုလုံရရှိတယ်သိဖို့လိုတဲ့ဒါသစ္စာဖွဲ့အရေးကြီးတဲ့အချက်တွေကြားရမကြားသေးဘူးကြားဖို့တမ်းအရှိတဲ့ကြောကာကြီးကမာကလူလင်တဲ့တော့မယား၄ယောက်သူဓမ္မတဲ့သူနန္ဒာတဲ့သူစိတ်တာသူဇာတာတဲ့ရက်ဒီရွာတွေမြို့တွေမှာလမ်းပန်းရှေ့တော်ရင်ညက်ဖြစ်နေသွားပြီးတော့ပြုပြင်းနေကြောင်းခံဖျားကိုတန့်ရှင်းသွားလို့တယ်ဟောမာကလူလင်တော့မယား၄ယောက်အဲ့ဒီမှာသူဇာတာဆိုတော့အငယ်ဆုံးကကုသိုလ်ကောင်းတဲ့ပတ်တဲ့ဝေယဝိသသူကမလို့ကာမဂုဏ်ပြောအောင်အလှပြင်းလို့ခဲ့နေတော့တာအကြီး၃ယောက်ကတော့အတူတူကလမ်းနေပါလေပြင်းနေဒီချမ်းတွေတဲတဲဆက်တွေစောက်တဲ့တန်ရှင်းလုပ်တဲ့အဲ့ဒါသူဓမ္မတို့သူနဲ့သူစိတ်ဓာတ်တို့တနေ့တနေ့သိဆုံးသွားတဲ့အခါမှာသူဓမ္မတဲ့သူနန္ဒာသူစိတ်ဓာတ်ကနဲ့ဒီမှာတောက်တင်သားနဲ့နဲ့ပြီးသွားဖြစ်တယ်မာကလူလင်ကနဲ့သားသွားဖြစ်တယ်သူဇာတာဆိုတဲ့အမျိုးသမီးလေးက6ကျမြောင်ကြားထဲမှာပြဲမှလေးသွားဖြစ်တာကွာပြဲမှလေးကြားလာအဲ့ဒါမာကလူတွေကလက်ပြီး6ထဲကြည့်တော့မတွေးလူပြင်မကြည့်လဲမမြင်တိရစ္ဆာန်မုံလျှောက်ပြီးတော့ပြဲမှလေးသွားမြင်တယ်အနာကိုသွားပြဲကောင်ဆောင်ပြီးတော့မှအဒီငါ့ကိုသိတယ်လားမသိတယ်ဘလူလေးတဲ့အသိယောက်ျားဟောမာကလူလေးလေဩဟုတ်ကလားဟုတ်ပါလေအသိအမတွေကဖေးရှင်မလဲမသိဘူးတဲ့အမတွေအသိအမတွေနဲ့တွေ့ရှင်လားတွေ့ရှင်တယ်ဖေးရှင်မနေတယ်လေတာဝရိန်သာနဲ့ဒီမှာနဲ့သမီးတွေဖြစ်နေတယ်ငါမှသရုပ်ဆန်ဖြစ်တာဘယ်လိုလုပ်သွားမလဲတဲ့တွေ့ချင်းဆောင်ရွက်ပေးပါမယ်တဲ့
ngã lip or navio like the jala. Lip or navio condona. Edima do the mass of the Ziaji there. Do Nanda, do try the Yegan she the do sit that sect had a bench and she there. Edema, Yegan my shabby, okay? Melo in Malaysia do that the home and dark target, eh? No sitja, okay. Do the mother do sit that no set water. Each had a TV come out. Netiji apology le, Poongi apology le ha, Chiroki apology le ha, a new fled back Biloma. Clear below, quay up Doyade. Me my la, do the do by day. Put pay below right at the day. Jahala. Many are Biambo me, many are Biambo me. Biambo. Me to look at them pitching, you don't want to put them look the name, the Jala. Through the children alone between Buddha. Put the mother through the children alone between Penny, no? Do that to Jala. Look at a page of the majority. Say that Mogona. Me take a panganida. Pam is Simon to a pay to Mabo. You Jaroma. Nejaka, Madame no woo. Era Kudo look bad. I think some shit a fellow Kudo look me. Me take a look my son, pure me. Pure them are, then I chop like the jar. Pure them are there. Find a permit that I make the age of Yokoma. Pure are, then he has a shin like my pen in Madani, a dig on Lama Sa. Ericama coma be that one candy. One can on 90 on some like that. And now you're no dinner. Yeah, double. No detail that a float or shame my Arabian that day. Dead on my 90 on some day. No dinner to a doctor. No detail that float to a pian that day. Edrone Yeka, last Aviroma. Messiah Madoya, a great as a piet below the Jana. A Tila Kudurum Chibula. At the sick Tiduano, Barnet detective, O tank them the meat watch it, Jala. O tank that the meat watch it, no? Maga Lulen, Cable, Kuta, Madi, Pongidoka, Elo Camelo, she may be Jala. Oh, a little Dova, a madman, Iloma Dogu, no? And a shell, Buddha Giga, body sentiment, near me. A Sane got what for me. 学的我的花地要懂了，学的花地我家，学的花地我家练的多少呢？原来啊问嘛，练啊巧混的，我就问数你家的，学的花地，把你要么来地烂的要么，地烂是不如嘞，生灵啦、家啦、娃啦，都是蘑菇，地烂是都得我们带的，都是我们活的，对面大面我们烧干了，木蛋没动了，一用啊吧，没吃完的咱们米味了。 路上怎么叫ความ辛苦的？地拉西了叫ความ辛苦的。我这个我听的这米去多钱的家了，哎，就多钱了个？学的花地，我家，现在我把没把你要嘛了，地拉你要嘛我没，那我地的啦，没地的，啊地我给开了嘞，bien嘛不让给开了，啊地要家伙嘛个路嘞，哦好个啦，要，哎这学的活动。 地拉我们讲没就没保险呢，家了，啥呢？看多少的，哎啦呢，哎啥啥东了，学的没功课，得送多少个？阿杜拉呢，明日的米多少钱的？别家了，阿杜拉呢，明日的米多少钱的？现在看家了，啊，要这个，比如明了听见不？每日年的看家了，就办公室我进把门的，哦，的米啊，就那的米啊。 办公室我见把门说，那路的本门这个比啥不？本来那个大家都讲，哎他妈大家们啊，破旧无用上，被的累断没了，开公共的办公室我多少了别？这样了，哎这破旧无多少差快办公啊？这样了，路边的上包了，以前路边的没说别人破旧无多少差，那路边这个配比了嘛多少了？ 上路就破旧多少么啦？家了，破旧多少多少？那多，那地的啦，没地的，啊地要家伙马个路的啊好的，好个啦好把的，哎喽，几呢？谁呢？越批到了呀？我路结果了吧？我家了，破旧不结果了，谁呢？知道不结果了吧？哎了嘛，啊我就那路这个在家没地了，谁出家来干嘛？ 风钱感情没丢了，在家没啊，奶奶家
အဲ့ဒီခါမှနက်ကြီးတောက်တဲ့နက်ကြီးခေါ်သွားတာအဲ့ဒါအမ၄ယောက်နဲ့တွေ့မြတ်စွာဘုရားလည်းပွင့်တဲ့ကလူပြည့်ဆေးပြီးတော့မှခန္ဓာကြသစ္စာကြပြိဿသုတ်ပဲတရားကိုကြားရတယ်နာရတယ်အဲ့ဒီကမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကခန္ဓာ၅ပါးထဲမှာယူပခန္ဓာမပါဘူးလားယူပခန္ဓာအသေးစိတ်ကြည့်တဲ့ခါကျတော့ပထဝီတဲ့အာဘောတဲ့တိသောတဲ့ဝါယောတဲ့ပေါ့ပထဝီကမာတဲ့သဘောပြုတ်တဲ့သဘောအာဘောကဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောတိသောကပူတဲ့သဘောအေးတဲ့သဘောဝါယောကထောက်ကန်တဲ့သဘောလှုပ်ရှားတဲ့သဘောလူနဲ့မြမလာတဲ့ကြီးလေးပါစဉ်းစားနော်လူနဲ့မြမလာတဲ့ကြီးလေးပါတဲ့ကြီးလေးပါရှိတဲ့ငယ်လေးပါမရှိဘူးလားဝန္နာကန္နာယတဩဇာလို့မရှိဘူးလားပေါင်းလို့တော့ဓာတ်ရှိပါပေါ့လူနဲ့ဇမာလာဓာတ်ရှိပါဓာတ်ရှိပါအချင်းချင်းကြည့်တဲ့ကအတန်မပေါ်လားနောဝကလက်ကိုကုတော်ယိုးလို့မောဘူးလားလူနဲ့ဇမာလာဓာတ်ကိုပါကဲဓာတ်ကိုပါပဲတွေ့တယ်နော်ခန္ဓာဖို့တော်ယူပခန္ဓာမရလားယူပခန္ဓာရဲ့ယုံနှစ်ခုတိုက်တိုင်းဆရာဝန်ညာမပေါ်ဘူးလားမျက်စိအကြည့်ရှိယူပါရောအစဲမတိုင်လားမြင်သိစိတ်မပေါ်လားတဝိညာဉ်ထက်မြင်သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူနဲ့ဇမာလာဝေဒနာအရှင်းလို့မှတ်တာလူနဲ့ဇမာလာတင်ညာခံစားနေဆက်ဆိုတာမှတ်လို့ဆိုသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားအပေါင်းကခန္ဓာဝิญญาနဲ့ခန္ဓာလူနဲ့မြမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာနာမခန္ဓာ၄ပါးအကြောင်းရှာကြည့်တဲ့ရုပ်နှစ်ခုပေါ့မျက်စိအကြည့်ရုပ်နဲ့ယူပါရောအစင်းတော့ဤနှစ်ခုတိုက်မှနာမခန္ဓာ၄ပါးပေါ်တာစဉ်းစားပေါ်မှာကောင်းလားနာမခန္ဓာ၄ပါးအကြောင်းရှာကြရုပ်နှစ်ခုလို့မောဘူးလားယုံနှစ်ခုကအကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ယုတ်ဥရဖြစ်တဲ့ယုတ်အာဟာရဖြစ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဒီပေါ့လေ့လာဖို့မကောင်းလားယုံနှစ်ခုကအကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုံနှစ်ခုလို့မောဘူးလားကဲအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကျိုးတရားသိတော့လူဆွဲတိတိနတ်ဆွဲတိတိမပြုတ်လားအကြောင်းတရားသိတော့မြမကြီးလူဖန်ရှင်တဲ့ထာဝရဆဖန်ရှင်တဲ့ယုံမလားဝိသိကိစ္စမပြုတ်လားအဲ့ဒါစီစစ်ဖို့လိုတယ်နော်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တယ်ကြားရလားအဲ့လိုလေ့လာဖို့မကောင်းလားဟဲ့အဲ့လိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကမာကလူလင်တဲ့တကွဩသူဓမ္မသူနဲ့သူစိတ်တာသူဇာတာကိုမဟောဘူးလားဟောတယ်အဲ့ဒါလိုဟောလို့ပြီးတဲ့အခါခန္ဓာအကျိုးပြကိုသိတဲ့အခါဘုရားရှင်ကိုယ်တော်မြတ်ကြီးကမာကလူလင်ငါဘုရားပြတော့ဝိဇ္ဇာဆိုတဲ့မြင့်မှန်တက်ပြီးတော့အကြည့်ခိုင်းတယ်နော်အဲ့ဒါလိုကြည့်တဲ့အခါမှာသူ့ဓမ္မကိုမြင်တာလားအရှင်းကိုမြင်တာသူ့နိုင်တာကိုမြင်တာလားအရှင်းကိုမြင်တာသူ့စိတ်တာကိုမြင်တာလားအရှင်းကိုမြင်တာသူ့ဇာတာကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုဒါသူ့ဓမ္မသူ့စိတ်တာသူ့ဇာ32ပုံစဉ်းစားဖို့မကောင်းလားအကုန်လုံးလူနဲ့ဓမ္မတတ်တော်လို့ဖြစ်မှာပေါ့ကဲဘလို့ဘသမုတ်သမုတ်အရှင်းကပြောင်းရင်လားဘလို့ကသမုတ်တို့ပြောင်းရင်လားဒါကြောင့်အရှင်းကပရမတ်သူဓမ္မကပြင်းညက်အရှင်းကပရမတ်သူနန္ဒာကပြင်းညက်အရှင်းကပရမတ်သူစိတ်တာကပြင်းညက်အရှင်းကပရမတ်သူဇာတာကပြင်းညက်ကဲသူဓမ္မထင်လို့သူနန္ဒာထင်လို့လင့်နဲ့ပုတ်ချတီးကြည့်တဲ့အခါသူဓမ္မတွေ့တယ်လားအတန်တွေ့တယ်လားသူနန္ဒာတွေ့တယ်လားအတန်လားသူစိတ်တာလားအတန်လားသူဇာတာလားအတန်လားသူဓမ္မထင်းလို့နဲကြည့်လို့မခိုင်းဘူးလားနဲကြည့်တော့သူဓမ္မတွေ့တယ်လားအနဲ့လားသူနိုင်တာတွေ့တယ်လားအနဲ့လားသူစိတ်တာတွေ့တယ်လားအနဲ့သူဇာတာတွေ့တယ်လားအနဲ့သူဓမ္မထင်းလို့ရှာလေးနဲ့ရေးကြည့်လို့မခိုင်းလားဟဲ့ရေးကြည့်တဲ့ခါငံပြသွားမတွေ့ဘူးလားစားပေါက်နေတာလေရတာတဲ့ငံပြခွဲသူဓမ္မလားရတာတဲ့သူနိုင်တာလားရတာတဲ့သူစိတ်တာလားရတာတဲ့သူဓမ္မလားရတာတဲ့ချီစကောင်းဆုံးတကိုယ်လုံးကိုရှာခြင်းလို့ရှာကဲသူဓမ္မထင်လို့ဆံပြားကချီပြကဆံပြအနုလုံးဘုဒ္ဓလုံးဘုရားပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်နော်အဲ့လိုကန်ဆန်းကြည့်တော့ကသူဓမ္မတွေ့တာလားပူတာအေးတာတွေ့မလားသူ
ဥရာအုံနာတေဆိုအေးတာတိတတ်ဒီသောဘောစိစိပေါ်မှာကောင်းလားပူတယ်အေးတယ်လို့သိတာသူငါလားကာယဝိညာဉ်တဝိညာဉ်ထိထိလို့သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားစဉ်းစားနော်အဲ့လိုစိစိပေါ်မှာကောင်းလားပူတယ်အေးတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာပူတယ်အေးလို့မှတ်တာလူနဲ့မြမလားတင်ညာခံစားတော့ဆက်ဆိုတာမှတ်တော့သူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှထိတိတိဖြစ်တာဗောလူနဲ့မြမလားနာမခန္ဓာ၄ပါးကာယအကြည်ကသူဓမ္မဟုတ်ကဲ့လားသူနိုင်တာဟုတ်ကဲ့လားသူစိတ်တာဟုတ်ကဲ့လားသူဇာတာဟုတ်ကဲ့လားပူမှုအေးမှုကသူဓမ္မဟုတ်ကဲ့လားသူနိုင်တာဟုတ်ကဲ့လားသူစိတ်တာဟုတ်ကဲ့လားသူဇာတာဟုတ်ကဲ့လားခန္ဓာဖို့ကျတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာ၅ပါးကဲသူဓမ္မတွေ့ရလားခန္ဓာ၅ပါးသူနိုင်တာတွေ့ရလားခန္ဓာ၅ပါးသူစိတ်တာတွေ့ရလားခန္ဓာ၅ပါးသူဇာတာတွေ့ရလားခန္ဓာ၅ပါးခန္ဓာပဲတွေ့တယ်နော်ကဲကိုထင်တာနဲ့တွေ့သေးရလားဒါဖြစ်လို့မတွေ့တာဟောကဲမရှိဘူးဆိုတော့ခန္ဓာ၅ပါးကတိတ်တိတ်မခံလားအဲ့လိုစိတ်ပေါ်မှာကောင်းလားဟေ့အဲ့ဒါမှသူဓမ္မသူနဲ့သူစိတ်တာသူဇာတာသောတာပန်တည်တယ်ကြားလားမာကလူတင်တက်ကွနော်သောတာပန်မဖြစ်ဘူးလားဟေ့ဘလောက်များသူဇာတာကိုပြန်ကြည့်ွယ်ဟောတစ်ချိန်လုံးကသူတို့အကြီး300ကမြို့ဒီမှာဖြစ်စီရွာဒီမှာဖြစ်စီတန့်ရှင်းလုပ်တဲ့ကြောင်းခံမရဘူးတန့်ရှင်းလုပ်တဲ့အဲ့ဒါမိမိလမ်းပဲဆက်တယ်မကောင်းတဲ့ပြုပြင်းနေသူဇာတာကအလှပြင်းလို့ခဲနေတာနော်ကဲအဲ့တဲ့စိတ်နဲ့တည်သွားတဲ့ကိစ္စဟောပြင်းလေးသွားမဖြစ်ဘူးလားမာကလူလည်းမကယ်ဘူးဆိုရင်အပေကြတော့မှာငရဲရောက်တော့မှာကြားတယ်ငရဲမရောက်ပြီဘူးလားငရဲရောက်တာငရဲတက်ကစေးလို့ကဲပြင်ပြီးတော့မှငရဲကလွက်ပြီးသားသရိษံဖြစ်မှာပေါ့သရိษံဖြစ်နေရစားပေါ့နော်နေရစားဘောကတကသရိษံတည်တာငရဲကသရိษံရည်ကန်းရှိတယ်လို့ဆရာတော်သမတော်တွေမောဘူးလားဘယ်လောက်များကြောက်စရာကောင်းတယ်လဲနော်အဲ့လိုစိတ်သေးပေါ်မကောင်းလားဟေ့တိလတကိုးကြောင့်သရိษံပြီးပြီးကလူအဖြစ်ကိုပြန်ရတာဘယ်လောက်များအားရစရာကောင်းတယ်လေကြားရလားအဲ့လိုစိတ်သေးပေါ်မကောင်းလားပြီးမှပင်တာမသိပင်နေပါမလားပြီးအောင်ကြိုးစားဒါနှလုံးသွင်းမှန်ဖို့လိုတယ်မှားတာလည်းသိဖို့မှန်တာလည်းသူတစ္ဆာဖွဲ့တဲ့ဓမ္မမှားတာမပါလားတမှုတစ္ဆာ၄ပါးတစ္ဆာဖွဲ့တဲ့ကမှားတာပါတယ်နော်မှန်တာလည်းပါတယ်နော်မှားမှန်သိဖို့မှန်မှန်သိဖို့လိုတယ်အဖြေကပါနေပြီကြားကဲမိမိကအရက်သုံးအနေနဲ့ဝတ္တจิตစကြည့်လိုက်အခြေပြုတ်ကောင်းကောင်းနဲ့စားကြည့်တာမြုံပြီးဇင်ခံပြီးတော့ကောင်းတယ်မခံစားဘူးလားကဲအဲ့ဒီခံစားတဲ့ကจิตတွေ့ရလားစိတ်နဲ့ရတာဝိတ္တတွေ့ရလားစိတ်နဲ့ရတာစားတော့ကจิตဝိတ္တစားတာကွယ်တွေ့တာကจิตဝိတ္တလားစိတ်နဲ့ရတာစိတ်နဲ့ရတာမျက်စိနဲ့ကြည့်မြင်ရပါမလားလင်းနဲ့ကန်စားကြည့်ကတွေ့ပါမလားနန်းကြည့်ကတွေ့ပါမလားလျှာနဲ့ကြတော့မသိနိုင်ဘူးလားစဉ်းစားနော်အဲ့လိုစိတ်ပေါ်မကောင်းလားလေ့လာကြအဲ့တော့ဆင်းရတာစာတိစိတ်ကဇေဝဝิญဉာဏ်တရားမရလားဆင်းရတာကယုတ်တရားမရလားနဲဥနှစ်ပါးจิตသားလားနဲ့နေရောဝေသားလားနဲ့နေရောညောင်ပဲတွေ့တယ်နော်အဲ့လိုစိတ်ပေါ်မကောင်းလားဟဲ့ဘယ်ပေါ်မှာနှလုံးသွင်းမှားလာလဲလို့စိတ်ပေါ်မကောင်းလားဆင်းဆိုတဲ့ယူပခန္ဓာရတာတဲ့တရားပေါ်မှာจิตဝိတ္တအနေနဲ့စားခြင်းမို့နှိမ့်သိမှုဆွဲလိုက်မှုကလောဘတဏှာသမုဒယသစ္စာလုံးသွင်းမှန်လားမှားလားလောဘတဏှာသူသစ္စာလောဘတသမုဒယသစ္စာအကြောင်းရှိရင်အကျိုးခံတာမရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်ကြလားအာသစ္စာလေဒါသမုဒယဒုက္ခလို့မောမလားဒါနှလုံးသွင်းမှားတာသိပြီနော်အဲ့ဒါအမှားမှန်သိပါအမှားသိတော့အမှန်မရောက်ဘူးလားအမှန်သိတော့အမှားမပြောက်ဘူးလားရှင်းရတာယူပခန္ဓာတရားဤဖြစ်ခြင်းပြခြင်းကဒုက္ခသစ္စာလည်းပိုင်းခြားသိတာတာမာတိတဲ့မေကသစ္စာ
သမုဒယသစ္စာသိတာနဲ့နောက်ခန္ဓာမလာတာနိရောဓသစ္စာသစ္စာနိဗ္ဗာန်တစိုးပေသစ္စာကသမုဒယဒုက္ခလေခံသိပ္ပံမေကနိရောဓလို့မောလားအဲ့ဒါသစ္စာ၄ပါးသိမှသောတာပန်တရာဂအနာဂယံကိစ္စပြီးမယ်ကြားရလားသစ္စာ၄ပါးသိဖို့လိုတဲ့ခန္ဓာသိဖို့လိုတဲ့ပရိစ္ဆသုပ္ပကြောင်းကျိုးသိဖို့လိုတယ်အဲ့လိုလေ့လာဖို့မကောင်းလားထီထီမိမိလေ့လာကြတော့လူဆွဲဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်နော်ဒါကြောင့်ပုဂ္ဂိုလ်သတ္တဝါထင်မြင်လားမှတ်ပါဒိဋ္ဌိငါစဉ်းစားဖို့မကောင်းလားသောတာပန်ပုဂ္ဂိုလ်သရဂဒိဋ္ဌိငါတာဖြုတ်နေတာနော်တဏှာငါမာနငါမဖြုတ်နိုင်သေးဘူးမဖြုတ်နိုင်လို့အိမ်ထောင်ပြတာမထင်ရှားလားအနာတပင်တထေတို့ပင်သာမင်းကြီးတို့တရားမင်းတို့ဝိသခါတို့စဉ်းစားဖို့မကောင်းလားတဏှာငါမပြုတ်သေးဘူးပဲမာနငါမပြုတ်ဘူးဒိဋ္ဌိငါပြုတ်သေးတာဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်နော်အဲ့ဒါလုံးရဲ့ချက်တွေစိတ်သိဖို့မကောင်းလားထီထီမိမိအဲ့ဒါသဘောပေါက်ဖို့လိုတယ်ကဲရှေ့ထိကျော်ကကြီးကဗမာပြည်မှာတင်းညံကြတဲ့ကအဖြိုရည်တွေတက်ကြတယ်နတ်တပုကြီးတိုက်တာမြားတယ်နတ်တပုမပြောသေးတဲ့နာမည်ကြီးပေါ့ပုပ်ပါကအရေးထွက်တယ်ကဲနတ်တပုမပြောသေးပင်ထိတ်မဲ့အဲ့ဒါစားကြည့်လိုက်နတ်တပုမပြောသေးပင်ထိတ်မဲ့နဲ့စားကြည့်လိုက်တာတွေ့တာဘယ်လိုတွေ့မလဲမပြောသေးတွေ့တာလားခြူရတွေ့လားခြူတာကိုမျက်စိနဲ့ကြည့်မြင်ရမှာမမြင်ရဘူးနော်လင်းနဲ့ကန်ဆန်းကြီးကတွေ့ပါမလားတွေ့ပါဗျာနန်းကြီးကတွေ့ပါမလားတွေ့ပါဘူးရှာနေကြတော့မသိနိုင်ဘူးလားသိပါဗျာသဘောအနေနဲ့မထင်ရှားဘူးလားအဲ့လိုစိတ်သိပေါ်မကောင်းလားအဲ့ဒါခြူရတာဟိုစာတိစိတ်ကဇေဝဝဉ္ဉ္နံတရားမရလားလျှေရကြီးနဲ့ခြူရတာကယုတ်တရားမရလားနဲုံနှစ်ပါးငါပြောသီးလားနဲ့နေရောနဲုံပဲတွေ့တယ်နော်အဲ့ဒီနေယုတ်တရားနှစ်ပါးပေါ်မှာဌာနုပဇာတဲ့တင်စားပြီးတော့သမုဒ္ဒသစ္စာအနေနဲ့နတ်တုငါပြောသည်လို့မခေါ်ဘူးလားခေါ်ပါဗျာအဲ့ဒါဘုရားပယ်လားမပယ်ဘူးသမုတ်ရှိကိုကွယ်စဉ်းစားဖို့မကောင်းလားငါပြောပြီးလင်္ကာဖြစ်ရှိတယ်ဝိမလောကတစ်မျိုးဖြီးချမ်းကတစ်မျိုးရခိုင်ငါပြောကတစ်မျိုးနတ်တုငါပြောသည်ယူခဲ့ဆိုတော့ဟောနာမည်တက်တော့ယူခဲ့တယ်ငါပြောသည်ယူခဲ့ဆိုတော့ဘုရားယူခဲ့မလို့မသိဘူးကြားလားကဲနတ်တုငါပြောသည်လို့မပြောရဘူးလားသူသစ္စာမမှန်ဘူးလားမှန်တယ်သမုတ်ယုံမှန်တယ်နော်အခုတွေ့နေတာကနတ်တုငါပြောသည်လားနန်နေရောနန်ပဲတွေ့တယ်နော်နတ်တုငါပြောသည်မတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲပါလဲဆွဲကြလို့သိရလားအဲ့ဒီနတ်ပေါ်မှာနတ်တုငါပြောသည်လို့တော့မခေါ်ရဘူးလားအဲ့ဒါခေါ်တာပဲလားသမုဒိသစ္စာကွသမုတ်ရှိအခေါ်ရှိမသမုတ်လည်းရှိသမုတ်ရှိနန်နေရောကဲထင်တာကငါပြောသည်လို့မထင်ဘူးလားရှိတယ်လို့မယူလားတွေ့တာကငါပြောသည်လားနန်နေရောငါပြောသည်မတွေ့တာရှိလို့လားမရှိဘူးအဲ့ဒါပယ်တယ်လို့မပြောဘူးလားခေါ်တာပြောတာမပယ်ဘူးနော်ကဲခုတရားနာပရိသတ်လူတွေလို့မခေါ်ရဘူးလားအမျိုးသမီးအမျိုးသားတွေလို့မခေါ်ဘူးလားခြေသမီးခြေသားတို့လို့မခေါ်ဘူးလားအဲ့ဒါပယ်လားမပယ်ဘူးနော်ဘာဒီပယ်တယ်လို့စိတ်သိပေါ်မကောင်းလားကဲအဲ့ဒီခါကျတော့အမျိုးသမီးအမျိုးသားနဲ့ထင်ပြီးတော့မှဖေရပေးတဲ့ညံနေတဲ့ကံစမ်းကြီးဆံပြားကခြိပြားရောက်ကံစမ်းကြီးအမျိုးသမီးအမျိုးသားတွေ့မလားမာတာတွေ့အမျိုးသမီးအမျိုးသားတွေ့မလားပြောတာတွေ့မာတာပတိပြောတာပတိမာတယ်ပြောတယ်သိတာသူငါလားကာယဝင်ကာယဝင်ခြင်းကနံတရားမရလားမာတာပြောတာကယုတ်တရားမရလားနံနှစ်ပါးအမျိုးသမီးလားနံနေရောအမျိုးသားလားနံနေရောကဲနံပဲတွေ့တယ်နော်အမျိုးသမီးအမျိုးသားမတွေ့တာရှိလို့လားမရှိမရှိရင်ဘယ်လိုဆွဲမလဲနံပေါ်မှာဌာနုပဇာတင်စားပြီးတော့အမျိုးသမီးအမျိုးသားလို့တော့မခေါ်ဘူးလားသမုတ်ရှိအခေါ်ရှိဘုရားမပယ်ဘူးထင်နိုင်တဲ့အယူကိုပယ်တာအမျိုးသမီးအမျိုးသားလို့မထင်ဘူးလားရှိတယ်လို့မယူလားတွေ့တာကအမျိုးသမီးအမျိုးသားလားနံနေရောနံယုတ်ကသိသိမခံလားသူတို့ဆိုအမျိုးသမီးအမျိုးသားလို့ဆွဲကြလို့သိရလားအဲ့ဒါကိုပယ်တယ်လို့ပြောတာကြားလားအဲ့လိုစိတ်သိပေါ်မကောင်းလားအဲ့ဒါလွန်ချစ်တယ်နော်ကဲယုတ်တရားကြီးကလည်းဖောက်ပြန်ပြီးတော့မပြည့်လားနံတရားကလည်းတီးပြီးတော့မပြည့်လားဒါကြောင့်မိမိကမာတယ်ပြောတယ်ဆိုတာ तू လည်းပြင်းညဲပြ
ပြင်းညက်ကမလို့သူကတဘာဝပြင်းညက်စဉ်းစားပေါ်မကောင်းလားအမျိုးဒီမျိုးသားမာတယ်ဆိုတာသူမှုတွေပြင်းညက်ဟောမာတာပြော့တာကတဘာဝပြင်းညက်စဉ်ဆက်ကတော့မာတာလားဖောက်ပြန်တာပြော့တာလားဖောက်ပြန်တာရူပတိရူပံဖောက်ပြန်ပြီးတော့မပြည့်လားသိပြီးတော့မပြည့်လားဖြစ်ပြည့်တော့မဟုတ်လားအာသစ္စာရှင်းတာတဲ့တရားလားရှင်းတယ်တရားရှင်းနေလို့သိတာတမ္မာတိဒီလို့ဟောမဟုတ်ဟောရင်မိစ္ဆာတိတွေမချုပ်ဘူးလားဒုက္ခသစ္စာပိုင်ချတဲ့တစ်ချိန်ရှင်းတာနော်အဲ့လိုပိုင်ချလိုက်တဲ့ခါကျတော့ဟောအဝိဇ္ဇာကမချုပ်ဘူးလားတဏှာကလာသေးရဲ့ဥပါဒံလာသေးရဲ့အာတဝအနေနဲ့ကာမသွားနဲ့ဘဝသွားချုပ်တယ်ရှင်းတာပေါ်မကောင်းလားနာယုတ်ကိုသိတော့ကဒိဋ္ဌာသွားနဲ့ဥစ္စာသွားချုပ်တယ်နော်အနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလည်းဒုက္ခသစ္စာပိုင်ခြားပြီးတော့တာမာတိတွေတော့မဟုတ်ဘူးလားတဏှာလာသေးရဲ့ဥပါဒံလာသေးရဲ့ကာမသွားနဲ့ဘဝသွားမချုပ်လားရှေ့ဘက်ကနာယုတ်ကိုသိတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားမချုပ်လားအာသောတရား၄ပါးမကုန်လားကိုရင်သမှုဇာသစ္စာမသိလားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာလို့မဟုတ်ဘူးလားကဲထိဆဲခန္ဓာကဖြစ်ဖြစ်ဘာသစ္စာသိတာကသိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်တော့ကွက်ရှိတကွက်လည်းဖန်တော့ပါငါလေးလီဤရှိသွေကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မံတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ဃာတော်ရှင်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးမြုပ်နှံတရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတကသန္တရာမှစ၍တော်ဆက်ကပူသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဝိမာတံရိတ္တနိစ္စတရားနာစီဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းဤမြေတနည်းပြည့်စုံမင်းတို့အား၎င်းအယေတနည်းယမမင်းတို့အား၎င်းဘိုးဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့
ဓမ္မာယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာကာသစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့သတုလောကပါဠနံမင်းကြီးမှစ၍31ဘုံကျင်လီကြကုန်သောဝေနေယဒုခိတာဒေါခိတာတတ္တဝအပေါင်းတို့အားဘာစီယာမအမြပိဝေပါကုန်၏အမြရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလောအင်ဆန္ဒအလုံးတော်ဒီဤဝကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအားထုတ်နိုင်လွယ်ကြသည်ဖြစ်စေဤရာစာအုပ်ရှိတဲ့ပုဂ္ဂိုလ်တွေခန္ဓာပွင့်သစ္စာပွင့်လေ့ကျင့်ကြ